Ananda ngaba gu. Shikoba ipya. Udongye. Ananda ngaba shikobi de nao. Digane be miu ma puni lenya miu de yawe. Tong doya doze ne shiku. Nayo laza. Ngaya ni nya. Manapshenga tanya janli. Tina yola zangaya ni nya ma. Tibimyo yinji muzayo ni shiantua on lajare bida jigu poni shibai ma ka chinlanja payapshi sude diya home lu jinya lai babi. Aumi ma bo le da chuga le. Kwa da chinlanja lu payapshi dade ha. The chinsu dane poni sudo da chinsu jin dane. A mire shau pe ni da ba gua lu le ong me jin ong me beli me. Da chin nan jia lu payap shit de su ro le kamiya lu bie miu ga jiu ko da chin lu di lu su lun da bo lu chin lu jia beli me. Hau de le di lu su lun da bo su de da chin ga le da bie lu nan wa. Ho miu yao le di lu su lun da bo. Who are you on the Dilusu Lunabo? Dilusu Lunabo? Long go Yababi. Yaujari Masuri, I'm with me, Marigale, Shinle, Lunabo. What bound? Ah, looking at the body of the chimney, a beauty in the Amalu Babu. It has Sansha, Sisha, Shabar, Suma, who the Chia, she is, looking at the ball. Dadang dia nabi zaji, dilo su lunda boleh melujane, tercium nanya lu payah pide suruh pido mangdo tercium hubya, payah pilo de tercium sudah tu jadu bapak la vali, juga le tercium ini pada biro, walaupun ematan ciga de tercium mah, oh puni badi dia nabi zaji, walaupun aji lu di walaupun aja le jauh duka pihak hubade. Dukha pita li piyo ya o. Janika madhyana pita. Mao miya mao su de. Lu diyao si. Ta chin su ima dang gong. Jiao yao la yin duka vinyu li ne. Jiao ka le du yao lama si ne wane du ya. Kai men di kwa ngā si wan lai. Nau ngā di mhe men si wan lai. Do the chin su, you can see one light. Add the chin, you got a door of the world, and nine and no gongs on Jimmy and Jason in the chin. Sidila Silam Liva, Sakuela Conalema Lama Biodafu. Add the chin, you got years with it, and then one that time you can not so Jim and men see like it. Add it, wada na visa. Oh, Nanali Natamji Omla. So yang macam siap, siap apa? Biasa kan nama tangan no pemain pemain, juga dua jam puni sura, kerum ni ne kamu ya. Biasa jiho, juga ada nama dalih biar malu nenek ni nama tangan jiho malu. Macam, hehe, tangsung malu le si lah, no? Tapi juga biar lu dah poli, puni ada cincin sura gua sura dulu nama tangan ni sura bahaya. Nyatang di dia nak juga. Bama bilu laye go, awang kaya, akaga cawe, piare kancam aye, jeo awang, pada tuhi, ye, lalu le ngaji taraku. Eh, piare tak jauh ni agak solo makanku. Makam mending am yam yam macam udah long china he. Nampak ni, bama bilu la ye
ချင်းကိုအောင်မန်းကင်ကအခါကကြံရယ်ဖြစ်ရတဲ့ကံကြမ္မာရဲ့ရေဝအောင်ဆန်းရော့ရဲကြီးဟဲ့စီးကြိုက်ဝါးကြိုက်လှုပ်ဆမ်းပါဗါတဲ့ဗါစင်းပြစ်တဇမ်းမိဆာတတ်လို့ညတာမတနာပဲပြုတ်ရလေတော့အေးအဲ့ဒါလူမပေါ့ဇာတသက်စိတ်မွေးလို့ပြုတ်ရှာကြတဲ့လူပါလာရဲ့တဘူကြရင်တဘူတက်မယ်အောင်မန်းကိုစုခူးမယ်ဗမာရဲ့မန္တန်ရင်ရိုင်နှောင်းပေါ့ကွယ်မြင်ညာရစီကွယ်ဗမာလူလူရဲ့တရားနဲ့ဆင်းညီစွာဗမာမှရင်သွေးနဲ့လေရာနော်ငါတပည့်များတလုံးနဲ့ဆိုရတာဖသငါငါညီမနေဘူးလားအေးလေနေပါစီတလုံးငါဆိုကြတော့ပြီးတော့ဗါတဲ့တိုင်းသာပြည်သူလူလူအများဟာရမချိစရာဖန်လာပြန်နေအမိမဲသာရင်နေငါလိုခူခူရမဲကျုံလာပြန်တော့ဒေတိုင်းသာပြည်သူလူလူအများဟာရမချိစရာဖန်လာပြန်နေအမိမဲသာရင်နေငါလိုခူခူရမဲကျုံလာပြန်တော့โอ้โอ้โอ้ဒီလိုဆိုရမှာเนาะဖေကြီးတို့မဟုတ်ဘူးအိုကသုံးလုံးရေးထားတာကိုဗျအိုအိုအိုဆိုဘက်နဲ့လှုပ်စည်းကြိုက်ဒီလိုဆိုရမှာသချင်းဆိုတာโอ้โอ้โอ้ကြည့်ရမျက်ရည်တသွဲသွဲအဆီမနိုင်တောင်းဟာမရတဲ့နင်တို့မိဆာလက်ချက်ဦးလို့ဥမြနဲ့ဆရာချိုးရဲ့ဆရာရာဇက်နဲ့မန်ပါခိုင်တို့ရေမရဏလန်ကိုမြောင်းမြန်ရရှာတဲ့ညီနောင်နှစ်သွဲမှန်းမြော်လို့ရဲ့ဇာတာတခွင်ဆန်းကျဲလာတဲ့မလျှော့ကြနဲ့ပမာရူရဲ့နှောင်တဘူးကြရင်လက်တွေ့ပြရာအိုင်ဘာပြောကျင်သေးလို့အချင်းကိုပြေးလို့အသင်ဆန်းကြည့်တာပါအကျုံတန်ကန့်နေလို့ခံကြမကြ။ဟာလန့်တာကွာ။အော်ဓာတ်ပုံရိုက်တာနဲ့တူပါရဲ့။ငါရန်ကုန်နှစ်ညဟောွယ်။ပရိသတ်2000ကျော်လိုက်နဲ့ရက်လိုက်တဲ့ဓာတ်ပုံ။ရှန်တိပြည့်တဲ့အချိန်မှာတဝင်းဝင်းနဲ့တခါတခါလန့်လန့်သွား။ကဲကြည့်တော့ကောင်းပြီလေတရားနာပြိတ္တကျုပ်အသံကအော်ရင်တော့ဟန်ကြပါအခုကျုပ်လာလာနှိပ်ပေးနေတဲ့တရုတ်ကြီးလို့ပေါ့ဟုတ်တယ်နဝင်းကတရုတ်ကြီးလေစကားပြောပဲတော့မှမဖြောင်းဘူးဆက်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 ဆရာတော်ဖယားမထစ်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 နေတာဒီထက်တရားနာပြိတ္တဘရုဟိုဘရုံမဒေဝီသချင်းမြသူကကျုပ်ဆိုဗျသချင်းဆိုတယ်တလုံးမှမထစ်ဘူးကျုပ်တန်လဲတရုတ်ကြီးလို့ပေါ့လေကျုပ်တန်လဲတရုတ်ကြီးလို့ပေါ့တရားနာပြိတ္တတလုံးမမထစ်တယ်လို့ပေါ့တရားနာပြိတ္တနည်းနည်းလေးဆိုကြည့်လိုက်တော့လဲကျုပ်တန်ဆင်ပြေပါတယ်တရားနာပြိတ္တဂိုက်ဒီတော့ကောင်းပြီတရားနာပြိတ္တအခုခမည်းတော်ကိုပြောနေတဲ့သချင်းကိုဆိုပြီးတော့ဘုန်းကြီးလေသင်တန်းတက်ထားအဲ့ဒီဘုန်းကြီးနဲ့သချင်းဆိုပဲဖြစ်တဲ့မောင်မြတ်မောင်တရားနာပရိသတ်ရေးဘာအကြောင်းကြောင့်ရေတော့မသိဘူးပေါ့တောင်ပြုံးပွဲတွင်ကြီးကျိုးစွဲချသေးပါရောပရိသတ်ရေးပရိသတ်ကြီးမောင်မြတ်မောင်ပါဖြစ်တယ်ကျိုးစွဲချသေးတယ်ကျိုးစွဲချသေးတော့ကျုပ်လည်းမနေနိုင်လို့သွားကြည့်တရားနာပရိသတ်လေမင်းကရှည်ကြီးမျက်လုံးညပြူးလို့ရှာကြီးကထွက်ကစေးမကြောက်ဘူးပါဘုန်းကြီးပြန်နေနာနေခဲ့လှပါပြီ
မသားရည်နာစောင့်ရဲ့လှပါပြီတဆေးမကြောက်ဘူးပါဘူးအဲ့ဒီနေ့ကတော့နေဝင်ဤသရောလေးကြောင်းပြန်တဲ့ဓမ္မီလည်းမပါဘူးအသံမိကြီးလေးခါးချညှက်လို့ကျုပ်ကတိုက်ထဲတရားနာပြိတ္တတယောက်ထဲအိတ်တယောက်ထဲအိတ်တော့တိုက်ထဲဝင်မျက်မှောင်ရဲ့မျက်နှာကျုံမျက်စီတွေကမထွက်ဘူးကြောက်လိုက်တဆေးမကြောက်တဲ့ဘုံကြီးဒီထဲတရားနာပြိတ္တကြောက်ကြောက်နဲ့တကားပေါက်ကလေးဖြွင့်ပြီးတော့ကျုပ်ဝင်သွားတာကျုပ်တကားပေါက်လေးဖြွင့်ပြီးတော့တိုက်ထဲလဲဝင်လိုက်ရောတရားနာပြိတ္တကြောက်ကြောက်နဲ့အကွာဘာပြောကောင်းမလဲပြိတ္တကြီးဝေါဆိုခုတ်ချဟာကျုပ်လန့်သွားတန်တော်မျက်မှောင်လိုက်လာပြီတရားဟောဘုန်းကြီးမလိမ္မာဘူးကြောက်တာအဲ့ဒီတုန်းကမြတ်မောင်လိုက်လာပြီဆိုပြီးတရားနာပြိဿကြောက်ကြောက်နဲ့ဓမ္မီကလည်းမပါတော့ခါးချညှက်ထားတဲ့အသံမိကြီးဆံကလေးထုတ်ပြီးချစ်မလို့လဲရွယ်လိုက်ရောညောင်ပေးနာဘောအကြောင်းဘယ်ချိန်ကကြောင်ရင်မတက်နေမှမသိကြောက်ရောက်မှခုန်ချလိုက်တော့ကျုပ်မြတ်မောင်ထင်တာဗောစိတ်ပေါက်ပေါက်ရှိတာနဲ့အဲ့ဒီကြောင်ကျုပ်ရိုက်ထုတ်ကံကောင်းလို့ကြောင်မကျိုးတယ်ဝါသနာဝါသနာပရိသတ်တရားတရားနာပရိသတ်ကြီးဝါသနာပါစော်လည်းပဲတရားနာပရိသတ်အာဒီကနေ့သချင်းဆိုခြင်းလို့ရိုးမယ်ဖွဲ့ပြီးတော့သချင်းတန်ကြဖျားဖြစ်လှုပ်လိုက်ခြင်းမဟုတ်ပါဘူးဗျာဒါဒါကြောင့်တရားနာပရိသတ်အာဒီဝါသနာကြောင့်ဒုက္ခဖြစ်ခဲ့ပုံလည်းပြောပြပြီးပါသဖြင့်သချင်းတန်ကြဖျားဖြစ်ဆိုတာလေးနည်းနည်းပြောကြစို့ဒီမှာမဟုတ်ပါဘူးပြိဿတီဟိုမှာတီဟိုမှာပြိဿကြီးဘယ်မှာတော့တီဟိုမှာတရားနာပြိဿအဲ့ဒီတီဟိုမှာတရားနာပြိဿကြီးခလေးမလေးတယောက်ဟောကျွတ်တူအဖေနဲ့တကွာသားခွန်နှစ်ယောက်အဖေနဲ့သားခွန်နှစ်ယောက်နဲ့ပေါင်းတော့၈ယောက်ပေါ့ပင်မင်းပမ္မနဲ့တော်တဲ့ကပြန်အလာရွာရဲရောက်တော့မောင်းတောင်းသမကလေးတယောက်သချင်းဆူသံကြရရနှာထောင်လိုက်ဟဲ့သားမြနှာထောင်ကသချင်းဟေ့နှာထောင်လမ်းဟဲ့ဆိုတော့ကလေးမလေးဆူလိုက်ဇရာယပရိမာရိတံမိလာတ္တသမ္မာနိတိတံမရဏိဘိဇတိအေတံမေသုသကသမမိတံဒါပဲတချင်းဆိုတာဒီတိုင်းဇာကျန်ကနေပါတဲ့ပါဠိဒါဘုန်းကြီးပြောနေတာတချင်းဆိုတော့လေတရားနာပရိသတ်ရေအော်တချင်းတန်နဲ့တော့တူအောင်ဆိုမှဖြစ်ရိုးရိုးကတော့ဒီတိုင်းသရယပရိမရိတံမိလာတ္သမနိတိတံမရဏိဘိဇတိအေတံမေသုသကသမမိတ္တံတချင်းလို့ကြံ့ငန်နဲ့ပြထားတော့ကလေးမလေးဆိုတာတချင်းတန်နဲ့တူအောင်တော့ကျုပ်ဆိုပြရသရယဟာပရိမရိတံမိလာတ္သမနိတိတံတူတော့ဘုခုနင်္ဂပါဠိပဲမျက်စိလည်သွားနဲ့သရယဟာပရိမရိတံမိလာတ္တသမ္မနိတိတံမရဏေဘိဇတိဧတံမေသုသံဟာကသမမိတံဆိုလိုက်ပါဠိဆိုတော့သချင်းနဲ့တော့တူသွားပြီဘိဇကြီးသဘောကိုနားလည်သေးရဲ့လားဧတံကိုနားလည်အောင်ရေးထားတဲ့ဆိုကြည့်စမ်းတော့ကအားလုံးဤခန္ဓာရွှေရုပ်ပြောင်းဖြစ်တဲ့ဇယပါဘေးအောင်ပြောင်းဖြစ်တဲ့ဇယနောက်ကလူတွေအကုန်လုံးဆိုကြကျုပ်ကလေးတွေနဲ့ကြီးပြစ်မထားနဲ့တရားတောင်းတဲ့အဖွဲ့နဲ့ကြီးပြစ်မထားနဲ့နောက်ကအကုန်လုံးဆိုကြဟဲ့ရှေးကတပည့်တွေကလည်းပဲနောက်ကလူတွေရောရောင်လိုက်လာအောင်ကြဲကြဲလေးသာဆိုဟဲ့နားထောင်တော့ဖျားဖြစ်တဲ့သရှင်ဆိုသားမဤခန္ဓာရွေရပြောင်းဖြစ်တဲ့ဇယပါဘေးအောင်ပြောင်းဖြစ်တဲ့ဇယပါ
တချင်းဆိုလို့အမှတ်တမဲ့နားမထောင်နဲ့ကလေးမလေးကဘယ်လိုဆိုလိုက်တာတို့ဒီခန္ဓာကိုယ်ကြီးပျက်စီးအောင်ဖြစ်စည်းတာဇရာတရားတဲ့အဖေကြီးတို့အမေကြီးတို့ဇရာတရားတဲ့မြို့အခု59နှစ်16နှစ်အရွယ်လေးတွေနဲ့50ကျော်60အဖေကြီးအမေကြီးတို့ခမည်းတော်နဲ့တူသေးရဲ့လားကလေးလေးတရားပဲမတူဘူးပြောရှာရင်လာပြီခမည်းတော်ဆွေးလာပြီအိုးလာပြီဖေကြီးမေကြီးတို့တပါလဲဇရာတရား59နှစ်16နှစ်ခမည်းတော်သာသမီတူတူမှလေးတွေလောက်ခမည်းတော်မလှကြတော့ပြီခန္ဓာကိုယ်ကြီးရုပ်ပြက်အောင်ဖြစ်စီလာသည်ဘယ်သူလဲဇရာတရားရင်လာပြီဆွေးလာဖေကြီးမေကြီးတို့ကိုကိုကိုပြန်ကြည့်စမ်းမဆန်းနေဖြူပြီးသွားသေးကြိုးပြီးပြေးသေးတွန့်ပြီခင်ဗျားတို့လက်သက်အရင်ကလေးတွေမှာပြန်ကြည့်ကြငငယ်တုန်းကလို့အဖြူရေကလေးတွေမရှိတော့ဘူးဖေကြီးမေကြီးတို့ရင်းကုန်ပြီဗျဒါကြောင့်ကလေးမလေးဆိုတဲ့သချင်းမြဖျားဖြစ်တာလည်းမပြောနဲ့ကဲဆိုသားမဤခန္ဓာယွင်းရပြတ်အောင်ဖြစ်တဲ့ဇရာပါညွန်းဝန်းငါရေပါမိရရှာတေချာဆိုဟိညွန်းဝန်းငါရေပါမိရရှာခန္ဓာကိုယ်ကြီးပေါ်ဖုံးလွှမ်းထားတဲ့ညွန်းဝန်းနဲ့အရေပါလေးကိုမိနေပါတယ်တဲ့ဗျခမားတို့ခန္ဓာကိုယ်ဖုံးလွှမ်းထားတဲ့အရေပါလေးပြန်ကြည့်စမ်းမြေပေးတာကြီးချင်ကြိုက်တော့ရဘူးလားရပါပြီဆောင်းတွင်းမချမ်းဘူးလားရပါပြီຫນွေကားမပူဘူးလားရပါပြီကြိုးကြိုက်ရဘူးလားရပါပြီဆူးဆူးမနာဘူးလားရပါပြီဓာတ်ရှာတော့ရပါပြီနာတာပေါ့ជីတရီးနဲ့မှန်တော့ရပါပြီဒီခန္ဓာကိုအရေးပါလေးအရေးပါလေးဘယ်ဓမ္မမခံနိုင်ဘူးတဲ့တရားနာပြိဿရဲ့ဘယ်လိုဓမ္မမခံနိုင်တဲ့ဟောဒီအရေးပါလေးနဲ့မိပြီးတော့နေရတယ်ကြည့်တရားနာပြိဿသေးသေးချာချာမြို့သူတွေနဲ့တောသူတွေရှင်းကြည့်စားတောသူတွေဆိုတာနေမှုတဲ့ထွက်နေကြရွက်ကြမ်းရေချိုးနောနှကောင်နဲ့လဲထွန်းလိုက်ရအောင်မလားခင်းခုံးလိုက်ရအောင်မလားတောင်းကြီးတွေရွက်လိုက်ရအောင်မလားရတယ်ဒါပဲမဲလို့ဟောဒီမြို့မှနေတဲ့တဏ္ခပမခြေဆုံးကောင်းဆုံးလိမ့်နေတဲ့မိမတွေတောစုလေးတွေလို့သုံးနာရီလောက်နေဘူးတဲ့ထွက်ကြည့်သေတော့မယ့်မျက်နှာကြီးကြလို့ရှုံမဲမခံနိုင်ဘူးကြမ်းနေတာဒီထဲဘာပြောလို့မအရေးထန်းနေတဲ့ကိစ္စမရှိဘူးတဲ့နေဘူးတဲ့ထွက်တာတဲ့ငါအသားတွေမွဲချောက်ချောက်ကြီးအရေးပါပူတဲ့ဓာတ်လည်းမခံနိုင်ဘူးအေးတဲ့ဓာတ်လည်းမခံနိုင်ဘူးမှန်လားတရားနာပြိဿကြီးဒါပဲမလို့နေဘူးတဲ့နေပါများတဲ့လူကအရေးထဲနေတဲ့လူတဲ့တော့ဒဏ်ခံနိုင်တယ်သဘောပေါက်ရဲ့လားပြိဿဟုတ်ပါရဲ့ကြည့်တရားနာပြိဿရေအဲ့ဒီအရေးပါကိုမှီတဲ့အကြောင်းကိုလည်းဟိုကဆိုပြ gain ဆိုလိုက်သမားညွန်းညွန်းငါအရေးပါမှီရရှာအဟုတ်ပင်သင်မမလွဲပါအဖုံးကြီးမရိုးရိုးဆိုပေးနေတာနော်အိမ်ကြတစ်မျိုးဆိုချင်းဆိုပေါ့အဟုတ်ပင်သေးမှမလွယ်ဟာဒီလိုသွားရင်သွားဟာအိမ်ကြတော့အဖုံးကြီးမရိုးရိုးဆိုပေးနေတာကဲဆိုစမ်းဟိအဟုတ်ပင်သေးမှမလွယ်ပါဟုတ်ပင်သေးမှမလွယ်ပါဒီခန္ဓာကိုယ်ကြီးကဇာတိဆလာတာတနစ်သေးရမာတဲ့ကလေးမလေးကဘာတော့ဘာလဲဆိုလဲဆောင်းမတကယ်ပင်စစ်ခါသေမင်းအစာဖြည့်ဝင်နေတော့တာသေတာဖြည့်ရောတာအဲ့ဒါခုနကကလေးမလေးဆိုတဲ့ပါဠိတစ်ချင်းရဲ့အဓိပ္ပာယ်အပြည့်ဗျခန္ဓာကိုယ်ကြီးပျက်စီးအောင်ဖြစ်စည်းတာဇရာတရားခန္ဓာကိုယ်ဒီညှို့နှွမ်းတဲ့အရေးပါကိုမှီထားလို့ဘယ်ဓမ္မမခံနိုင်
မထာနောတေချာတနေ့ဒီခန္ဓာကိုယ်ကပျက်စီးပြီးတော့သေရဒီခန္ဓာကိုယ်ဒီတနေ့ကြတော့သေမင်းရဲ့ခံတွင်းကိုသက်ဆင်းရမယ်ဒီသချင်းဆိုလိုက်တော့တရားနာပရိသသာအဖ၈ရောက်နေဟဲ့သားမြနားထောင်သားနားထောင်သားခန္ဓာကိုယ်ကြီးကိုပျက်စီးအောင်ဖြစ်စီးတာဇရာတဲ့သားတို့မင်းတို့ရှေ့ရောက်နေအဖေနဲ့မတူပါဘူးအဖေကအိုပြီးမင်းတို့ရဲ့ရုပ်အဆင်းပြက်ပြီးဇရာကြောင့်ကလေးမလေးဆိုတဲ့သချင်းသိမ့်မှန်တဲ့ကွဲ့ညှို့နှွမ်းတဲ့အရေးပါကိုမှီတဲ့သားတို့အဖေတို့ရဲ့ကြည်စမ်းမှအရေးပါနေဦးတဲ့ကလာတော့အင်မတန်ညှို့နှွမ်းနေတယ်တနေ့တော့လဲသိမ့်မာတဲ့သားတို့ရဲ့တနေ့ဒီခန္ဓာကိုယ်ကြီးသင်မင်းခံတွင်းကိုသက်ဆင်းရမတဲ့ကြည်နော်ကြည်နော်ပချင်းတန်ကြလို့ရနာထောင်ကြနောက်ကလေးမလေးကတပုတ်ထဆိုတယ်ပြိတ္တကိမိနအာလယအေဟေတံနာနာကုဏပပူရိတံအတုစီဝါဇနာအေတံခရလိယခန္ဓာသမံဣဒာလို့ဆိုလိုက်ပြမဟဲ့ပိသာကြီးဆိုလိုက်ပြင်မယ်လို့သဘောပေါက်ရဲ့လားပေါက်ပါဘူးပေါက်ပါဘူးခင်ဗျာဟေးပါဠိဆိုတော့ဆိုသံကြားလိုက်ပြင်မယ်ပိသာကြီးသဘောပေါက်ရဲ့လားပေါက်ပါဘူးခင်ဗျာအေးမပေါက်သေးတာကိုသဘောပေါက်အောင်ခွန်ကြီးရေးထားတယ်ကိုင်းဆိုကြည့်သမ်းပါဘုံမျိုးရှိစေဘုံမျိုးရှိစေတီယာမီယာခန္ဓာကိုယ်ကြီးထဲမှာဟေ့ခန္ဓာကိုယ်ကြီးထဲမှာဟဲ့ပိသာကြီးပိုးမျိုးဘလောက်တဲ့80ပါဗျာပိုးမျိုး80ရှိအကောင်းကြီးလားအမျိုးလားဟဲ့အမျိုးပါဗျာအမျိုးရှိသေးတာနော်ဒါကြောင့်မနုဿတ္တဘာဝဒုံလဘောလူအဖြစ်ရခဲ့တယ်လို့ဖခင်ဟောတာပေါ့တီထဲတချို့လူတွေကသမန်ငါရှန်ငါဖခင်စကားကပြက်ကချော်လို့ပါတဲ့လူအဖြစ်ရခဲ့တဲ့မနုတ္တတဘာဝဒုံလဘောဆိုတာဟုတ်မထင်ပါဘူးတဲ့လူအဖြစ်ရခဲ့တဲ့ဆိုရင်မြို့တွေကျင်းသွားမှာပေါ့တဲ့ရွာတွေငယ်သွားမှာပေါ့တဲ့လူတွေယော့သွားမှာပေါ့တဲ့အခုတော့မြို့တွေချဲ့ရရွာတွေချဲ့ရအိမ်တွေဆောက်ရမြားတောင်လာသေးတဲ့ဟေးလူအဖြစ်ရခဲ့တဲ့ဆိုတာဟုတ်ဖူးกว่าတဲ့လွဲပါတယ်กว่าတဲ့ကိုလဆေလဆိုတယောက်တော့ဘယုတ်ဒုက္ခဆံတဲ့လူတွေဘုရားဟောဖြစ်စီးပြီကိုလာဆေလာသူတို့တယောက်မြန်နာလာတွတ်တဲ့တရားနာပရိသတ်ကြီးကိုင်းလူအဖြစ်ရခဲ့ဘုံကျုပ်ကခမည်းတော်ကိုသေသေးချာချာပြမယ်ပရိသတ်ကြီးခမည်းတော်အိမ်နေဆောင်မထားဘူးလားဆောင်ပါတယ်ဗျာအော်ကျုပ်စိတ်ဆင်းရဲပါစားယုံတဲ့လူတွေရှမ်းလာအောင်လာတဲ့အိမ်မဆောင်ရတဲ့လူကအများကြီးပါနော်ဟုတ်တယ်အိမ်မရှိရမရှိဒီအတော်များတယ် ਨੇ တူတယ်တက္ကရာမတွေအိမ်မဆောက်ဘူးအိမ်မရှိဘူးဆိုရင်ကြုတ်ချင်းရတယ်လေအိမ်ဆောက်ရင်လည်းပြောကြပါပေးသားကြီးခမည်းတော်အိမ်တွေဆောက်မထားဘူးလားဆောက်ပါတယ်ဗျာအော်အော်တရားဝဲလာတဲ့လူတွေအကုန်အိမ်ရှိနော်စိတ်ချမ်းသာတော့ပါပြီဒီလိုလည်းလောက်ပါဦးမှာပေါ့ခမည်းတော်ဟာအဲအိမ်တွေဆောက်ထားတော့ပေးသားကြီးဘယ်သူနေဖို့ဆောက်တာလူတွေနေဖို့ပါဗျာအေးလူတွေနေဖို့လူတွေနေဖို့ခမည်းတော်ဆောက်တဲ့အိမ်ဒီမှာပရိသတ်ကြီးဘသူတွေနေကြတော့လူတွေဟုတ်ရဲ့လားပြည်မြို့သတိထားဖြည်လူနေဖို့အိမ်နေဆောက်ပြီးခမည်းတော်အိမ်နေဘသူတွေနေကြတော့လူတွေတပည့်တော်တို့ဆိုတာလဲလူပဲဘာဖြစ်လို့ပြောင်းသွားတာလို့ခမည်းတော်ပြောလိုက်တာကလူတွေနေပါတယ်ဖယားလို့ပြောပေမဲ့လို့ကျုပ်ကလူတွေရင်မကဘူးထင်တယ်နော်ကဘူးထင်တယ်နော်တောရွာတရွာသွားဟောတာပရိသတ်ကြီးလူတွေနေဖို့ဆောက်တဲ့အိမ်ဘသူတွေနေတုံးဆိုလူတွေနေပါတယ်ဖယားတဲ့ပရိသတ်ကြီးခုံးရလားဆိုကလေးတွေကတိရစ္ဆာန်တွေနေပါကွာအဲ့ဒါလို့လဲမလုံနဲ့လေလို့လူနဲ့တိရစ္ဆာန်ရောနေတယ်လို့ဖြေပါကွာလို့ပရိသတ်ကြီးခမည်းတော်ဆောက်တုံးကတော့လူနေအိမ်
ပရိသတ်ကြီးနေတော့ဘသူတွေနေကြတော့ဘုရားနေပါလေ။အဲလူရောတရိษံရောရောနေနဲနဲ့မေးမဲ့ပရိသတ်ကြီးရောနေတဲ့လူနဲ့တရိษံခမားတို့အိမ်ဘသူကများတော့ဟေစဉ်းစားဟဲ့စဉ်းစားဟဲ့အိမ်မြောင်တို့တောက်တဲ့တို့ပရွယ်စိတ်တို့ပိုဟတ်တို့ခြာဖုံးတို့ရဘိုးတို့စဉ်းစားဟဲ့ပရိသတ်ကြီးလူနေဖို့ဆောက်တဲ့အိမ်ခမားတို့လူနဲ့တရိษံရောနေတယ်ဆိုတော့နေတဲ့လူနဲ့တရိษံဘသူကများတော့လူအဖြစ်ရခဲ့တာငါပြောနေတာဟိကဲအပြင်မဲ့ရှိတာထားပါတော့လေနော်ခင်ဗျားတို့အလွန်သိကြပါလေအပြင်မဲ့ရှိတာတော့ငါရကောင်ဥရာကြီးပါဂဒေချီဥကုလဆယ်လလွယ်ပါတယ်လို့သိဂဒေချီဥငါတွေခင်ဗျားတို့အိမ်ရှိတဲ့ခွေးတွေနွားတွေဝက်တွေငွေတာတပြုံကြီးခင်ဗျားတို့လူတွေသုံးမှွာဘူးဆိုလွန်းနေပြီသုံးမှာဘူးဆိုတာတောင်ပူးထွက်လာတာမဟုတ်ဘူးတယောက်ချင်းထွက်တာအဲဒီလောက်ထိအောင်ပြောမကောင်းပါဘူးဟိုလွယ်ပါတယ်ဆိုတဲ့လူတွေအတွက်ကျုပ်ကစိတ်ထဲမှာတရားနာပရိသတ်ဖယားစော်ကားတဲ့ထင်လုံးလို့ကျုပ်ပြောနေတာမှန်လားတရားနာပရိသတ်ကြီးမှန်ပါရဲ့ဒါကြောင့်တရားနာပရိသတ်ကြီးအဲ့ဒီအပြင်ဘက်ရှိတာတွေထားပါတော့ခမားတို့လူနဲ့ရောနေတာကျုပ်ပြောမယ်ဒကမကြီးတွေခမားတို့ခေါင်းပေါ်ဘာတွေပါတော့သမင်းနေအရင်ဖြေပါပေးသားကြီးခေါင်းမော့ဘာတွေပါတော့သမင်းနဲ့ဘာတွေရှိတော့မေးရအောင်မဲ့ဒကမကြီးတို့ခမားတို့လူတယောက်ခေါင်းမော့မှာတန်းတကောင်နဲ့လားအများကြီးလားအများကြီးပါဗျာအဲလူဖြစ်ရခဲ့တာကျုပ်ကတော့ပေါ်အောင်ပြောနေတုတ်လို့မနိုင်နိုင်ဘူးအချုံမိမတွေများဖုန်းကြီးတွေဆုံးကကြွလာတာမမြင်ဘူးရှေ့ကမိမနောက်ကမိမကဒူးနှလုံးနဲ့ခွရှေ့ကလူဇက်ကျိုးမတက်တကြွကြွတုတ်ဒီထက်ရှေ့ကမိမကပြောတယ်ကောင်းလိုက်တာကို့သက်ကြနှမျောတယ်သူများအသက်သက်တာကောင်းတယ်ဘာများသွားအရလာခံတယ်မသိဒါကြောင့်တရားနာပရိသတ်ကြီးခမည်းတော်ခေါင်းပေါ်ရှိတာကိုထားပါတော့အခုတီဟိုကကလေးမလေးဆိုနေတဲ့သချင်းကိုပြန်ကြည့်လိုက်ခန္ဓာကိုယ်ရဲ့ရှိတဲ့ပိုးတွေကိုယောက်လာပြီးပိုးအမျိုးပေါင်းဘလောက်ပါလဲအကောင်ရေမဟုတ်ဘူးတော့အမျိုးရှိသေးတာဟဲ့လူ့ဘဝရခဲ့ဖို့ကြည့်လိုက်စားဒါကြောင့်ငါတို့တွေစားတဲ့အာဟာရကိုအဲ့ဒီပိုးကိုစားရအောင်တပုံခွဲပေးရသည်ဆိုတာဥလဝိညာဗျာနားထောင်လို့ကြားဘူးပါတဲ့ပိုးစားလောင်ပြီးဆိုတာမှန်လားပရိသတ်ကြီးဒီတော့တရားနာပရိသတ်ကြီးပိုးအမျိုးရင်းရှိဆယ်ပရိသတ်တမျိုးတမျိုးမှပရိသတ်ကြီးဘယ်နှခုရှိတယ်ထင်တော့နှမျိုးမလုံးနဲ့လေတမျိုးတည်းဘယ်နှခုရှိတယ်ထင်တော့ခင်ဗျားတို့လို့ပေါ့ဗျာအခုဒီတရားနာလာတာလူတွေပဲတမျိုးတည်းမှမဟုတ်ခဲနဲ့ gain ခင်ဗျားတို့လည်းနှခုပဲဘာခုတုံးဆိုတော့ယောက်ျားတစ်ခုမိန်းမတစ်ခုဘုန်းကြီးလို့ပြညတ်တင်များနေပြီဘုန်းကြီးလည်းတစ်ခုပဲဦးစင်းလည်းတစ်ခုကိုရင်လေးလည်းတစ်ခုပဲအဖွားကြီးလည်းတစ်ခုပဲမိန်းမပြို့လေးလည်းတစ်ခုပဲပေါ့ဆာလေးလည်းတစ်ခုပဲတခုတွေဘလောက်များများချုပ်လိုက်တော့လဲနှစ်ခုပဲ gain သိရောပေါ့ခင်ဗျားတို့လို့တရားနာပရိသတ်ကြီးပိုးတမျိုးတမျိုးမှတရားနာပရိသတ်ကြီးတခုတည်းမဟုတ်ဘူးပိုးဒီကတခုပိုးမကတခုဘယ်နှစ်ခုလုံးပရိသတ်နှစ်ခုပါဗျာဒီနှစ်ခုကဒီတိုင်းရနေရလားပရိသတ်မရဘူးဗျာဘယ်နေမလို့များခင်ဗျားတို့လို့ပေါ့ဒီတစ်ခုကဟိုတစ်ခုလိုခြင်းဟိုတစ်ခုကဒီတစ်ခုလိုခြင်းအဲခင်ဗျားတို့လိုပေါ့ဗျခင်ဗျားတို့ယောက်ျားကမိန်းမကိုလိုခြင်းမိန်းမကယောက်ျားလိုခြင်းလို့ရကြတယ်လို့သူတို့လည်းတစ်ခုနဲ့တစ်ခုလိုခြင်းလို့ရတော့ပရိသတ်ကြီးအဲ့ဒီနှစ်ခုကလည်းဒီတိုင်းရနေပါမလားမရပါဘူးဗျာဘယ်နေလိမ့်မတို့များအခုကြီးနှစ်ခုရှိမှတော့အခုသေးသေးလေးတွေထွက်ထွက်လာခင်ဗျားတို့လိုပေါ့ဗျဒါကြောင့်တရားနာပရိသတ်
ြီးကလေးမလေးကဆိုနေသည်ဘာရဘာတဲ့ဆိုလိုက်စမ်းပါဘုံမျိုးရှိစေဘုံမျိုးရှိစေတရားမီရာသာဖွားရမစင်စွန့်ရာသာဖွားရမစင်စွန့်ရာပြောပါစွာနေကြတာဒုက္ခနာကိုကြီးတဲ့မှာဟေးလူတွေလိုပဲဗျသူတို့ကလည်းအိမ်အောင်ပြုကြတယ်ဒုက္ခနာကိုကြီးကသူတို့မင်္ဂလာဆောင်မန်းတက်ကြီးကြလို့အိမ်အောင်ပြုကြတယ်အိမ်အောင်ပြုပြီးတော့အဲ့ဒီထင်းတပ်ဖွာကြတယ်တပ်ဖွာတဲ့ဆေးရုံကြီးကြလို့ပြီးတော့သူတို့ကကျင်ကြီးကျင်ငယ်စွန့်ကြတယ်သူတို့ရဲ့မစင်အိုးအိမ်သားကြီးကြလို့ဟေးဒုက္ခနာကိုကြီးကကြားတော်တရားနာပရိသတ်ကြီးကလေးမလေးဆိုနေတဲ့သခင်ဖျားဖြစ်တယ်ဆိုတာဖေတော့မောင်တော့မဟုတ်ဟုတ်ရဲ့လားပရိသတ်ကြီးဟုတ်ပါပါဆိုလာမကိုမျိုးရှိစေကိုမျိုးရှိစေဤယာမီယာဤယာမီယာတပ်ဖွားရမစင်စွန့်ရာတပ်ဖွားရမစင်စွန့်ရာပြောပါစွာနေကြတာတပ်ဖွားရမစင်ရာတခေရန်တွေ့တော့ခြေလုံးကြီးရဲ့တန်ထမခြေလုံးကြီးရဲ့တန်ထမဒီနေရာအတော့ပါတယ်နော်စီးမပြေဘူးမအောင်မင်းတကယ်တော့တွေ့တော့ခြေလုံးကြီးရဲ့တန်ထမတတနဒုနတန်အမသူဒီတိုင်းသွားမှာကိုမဟုတ်ဘူးစီးမပြေဘူးအောင်မင်းမဆိုရင်လို့ခဲပါတယ်ဆိုလိုက်စမ်းပါတကယ်တော့တွေ့တော့ခြေလုံးကြီးရဲ့တန်ထမအပုန်နွေလေပြီကောင်းပုန်နွေလေပြီကောင်းမစင်ထီသောဥပမာမစင်ထီသောဥပမာနောက်ဆုံးမတော့ဤခန္ဓာနောက်ဆုံးမတော့ဤခန္ဓာအနှစ်ကင်းလို့နေပြန်တော့နှစ်ကင်းလို့နေပြန်တော့ငပြောတော့ပမာတူလောတာငပြောတော့ကဲတရားနာပရိသတ်ကြီးသဘောပေါက်ပလားပရိသတ်ဟေးဖျားဖြစ်တဲ့ဆိုတော့အဲ့ဒီသချင်းတန်ကိုသားအဖရှစ်ယောက်ကြားတော့လေနှစ်သိန်းချင်းနဲ့ကဘာတသိန်းချင်းမှဖြစ်တော်မူကြတဲ့ဣစေကဗုဒ္ဓခေါ်တဲ့ဖယငယ်ရေဖြစ်ကုန်ကြသည်ဆံမုတ်စိတ်ရိပ်ပြီးဝါ60ရောက်မထွေကြီးခဲ့သောပင်ကန်းသဘိတ်ပရိခယအပြည့်အစုံနဲ့ပြည့်စေကဗုဒ္ဓဖရာတွေဖြစ်ကုန်ကြသည်ဘယ်နှစုရောမိစ္ဆာခန္ဓာကိုယ်ကြီးကလေးမလေးသချင်းသာမကြတော့ငါတို့သူတို့သဘောမပေါက်သေးဘူးပေါ့ပေါက်ရလားပြိစ္ဆာပေါက်ပါဘူးဩအတိတရားတွေကွယ်ပြောက်အောင်အဝိဇ္ဇာကြီးကဖုံးထားတော့တဏှာသမှုရိယဆိုတာလေးနဲ့သူတို့ပျော်မွေ့ပြီးတော့လာကြသကိုပြိစ္ဆာဒါကြောင့်ဒီခမရတို့ကျွတ်တို့ရဲ့ခန္ဓာကိုယ်ကြီးလည်းပဲခမရတို့ကျွတ်တို့မမုန်းသေးလို့ပါမယွန်းသေးလို့ပါခန္ဓာကိုယ်ကြီးရဲ့အပြစ်ကိုမမြင်သေးလို့ပါပြိဿမြင်လာရင်ခင်းတွဲနိုင်ပါမလားပြိဿမသိပါဘူးခင်ဗျမသိသေးလို့ပါပြိဿသိရင်ကောင်းနိုင်ပါဦးမလားပြိဿမသိပါဘူးခင်ဗျအလေတချို့လည်းသိရသားလည်းကောင်းနေတာအများကြီးပေါ့ဒီတော့တရားနာပြိဿကြီးမသိတော့ငါကောင်းပင်မယ်လို့သိရင်မကောင်းမနဲ့မကောင်းမှန်သိလာရင်ပယ်ဖို့မတော်ဘူးလားပယ်ကြပယ်ကြမောင်တုတ်ကြီးနဲ့မိအေးပယ်သွားတယ်လို့ပေါ့လေပြေးသားကြီးဘယ်သူနဲ့ဘယ်သူပယ်သွားတယ်လို့တော့မောင်တုတ်ကြီးနဲ့မိအေးဟဲ့ပြေးသားကြီးဘယ်သူနဲ့ဘယ်သူတော့မောင်တုတ်ကြီးနဲ့မိအေးပါဗျာအော်ကျွတ်တို့ဗမာပြေကမောင်တုတ်ကြီးနဲ့မိအေးမောင်တုတ်ကြီးကတန်တဲ့ပစ္စည်းတွေတရွင်းတို့ဒူးတို့ဒဇင်းတို့လုတ်ပြီးရှမ်းပြည်ရှမ်းရွာသွားရောင်းတကောဗျ။သွားရောင်းတော့တရားနာပရိသတ်ရေသွားကန်ဒီမိအေးကသွားကန်ဒီမိအေးကမှားတယ်။ကိုတုတ်ကြီးတဲ့သူများတိုင်းပြည်သွားရမှာနော်တဲ့ရှမ်းပြည်ရှမ်းရွာဆိုတာပညာတွေပေါ်တဲ့။ဟောသူများကြွေးတိုင်းလည်းမစားနဲ့။ပြီးတော့လေသူများအရကိုသူများမကြိုက်တဲ့နေရာကိုတုတ်ကြီးတော့ကျင်ကြီးကျင်ငယ်မစွန့်နဲ့နော်။ကျင်းကြီးကျင်ငယ်စွန့်လို့သူတို့မကြိုက်တဲ့နေရာစွန့်မိရင်ပြုစားလို့တော်နဲ့ကျုံနဲ့ပြန်တွေ့ရမှာမဟုတ်ဘူးကိုတုတ်ကြီးကျုံမှားတဲ့ဇာကနားထောင်သွားပါမောင်တုတ်ကြီးကလည်းအိပ်ပါကွယ်ငါသာပြောနေမင်းလည်းပဲအိမ်ထဲကအိပ်ပြင်းမထွက်နဲ့နော်မင်းကသနခါးတွေဖုံးလုံးအောင်လိမ့်ပြီးတော့ထွက်လဲတတ်တယ်ငါမရှိတော့မင်းကြိုက်တတ်တဲ့သနခါးမလိမ့်မထားဘူးကောင်းတော့နှမရဲ့
ဟိုလူတွေတလောက်ပြောမထင်ပါဘူးကျုံကရှာရှည်နေတာပြောလေသလားလို့ပေါ့ဗျာကဲတရားနာပြေသာမိအေးကရေစာရင်တောက်ဖို့ရလှင်းတော်မိဝါးကြည်တော်ချိတ်ပေးလိုက်သွားပြီမောင်တုတ်ကြီးရှမ်းပြေရှမ်းရွာရောက်တော့တရားနာပြေသာနောက်ဖေးသွားခြင်းမြို့ပြေသာမောင်တုတ်ကြီးပါသွားခြင်းအော်သူများအတိုင်းပြေကျင်ကြီးကျင်ငယ်မစွန့်နဲ့တဲ့မိအိမ်မှားလိုက်နောက်ဖေးကလည်းသွားခြင်းဒုက္ခပဲအလေအပြံမိအိမ်နဲ့တွေ့မှာမဟုတ်ဘူးဒါကြောင့်လူပြူစားမခံရအောင်ရေစာရင်တောက်ဖို့ချိတ်ပေးလိုက်တဲ့ဝါကြည့်တော့ထဲမောင်တုတ်ကြီးနောက်ဖေးတွေသွားပြီဖြစ်တယ်လို့သွားတာဗောပြိဿာနောက်ဖေးတွေသွားပြီတရားနာပြိဿာရှမ်းပြေလှည့်ရောက်လိုက်တာဒါကြီးကမေ့ပြီးတော့ပြားလာတော့လေမသွန်မိဘူးဗမာပြေပါလာပြိဿကြီးပါမလာဘူးလားပြိဿပါပါဗျာပါလာတော့တရားနာပြိဿအိမ်ရောက်ပြိအေးကကိုတုတ်ကြီးမလီတော့ချွေးတွေတန်နေရေလေးမိုးလေးချိုးကြည့်အောင်လေမောင်တော်ကြီးကရေမိုးချိုးထွက်သွားပြိအေးကတရားနာပြိဿလှဲပေါ်တက်ပြီးလက်ဆောင်ရှာတာဗောလဲပေါ်တော့လက်ဆောင်မတွေ့ဘူးလှဲနှောင်ပြီးရောက်တော့ဝါးစီတော့ငုံနှမ်းလိုက်ရက်ကကြာအနတ်ကပြောင်းနေတော့မိအေးအထင်မှားကြည်စံကိုတုတ်ကြီးငါချစ်ရှာလွန်းလို့ရှမ်းပြည့်ရှမ်းရွာကရှမ်းပဲဘုတ်တွေလက်ဆောင်ယူလာတယ်မှားပဲကြော်မပဲဆိုပြီးတော့မောင်တုတ်ကြီးပြန်မလာခင်မိလေးဖိုးတဲအိုးလေးဆေးကြောပြီးတော့ဖိုးပေါ်တယ်လိုက်စီနဲ့ကျက်သွန်လေးလှီထဲကျက်သွန်နဲ့စီကျက်လောက်တော့မှတရားနာပြိတာမိအေးကဝါးကြည့်တော့ထဲကရှမ်းပဲဘုတ်တွေအကုန်သွန်ထဲလိုက်ညွန်နံလေးထွက်လာတော့ဘေးအိမ်တွေကမေးတယ်ဟဲ့မိအေးကြီးဘာဒီကြောနဲ့မှွင့်လာကြည်လားအေးမေကိုတုတ်ကြီးရှမ်းပြည်ကယူလာတဲ့ရှမ်းပဲဘုတ်ဝိအိနေကပြောတယ်အေးတို့လည်းလက်ဆောင်ပေးပါဦးတဲ့ပါရကဝါကြည့်တော့တလုံးနဲနဲရဲတဲ့များများတော့ပေးနိုင်ဘူးတဲ့ကြက်လောက်မှပကံနဲ့လာခဲ့တစွန်းစီပဲတော်ရေးတဲ့ရှမ်းပဲဘုတ်လည်းကြက်ရောတရားနာပြည်သားဝိအိနေကလာတော့တစွန်းစီလက်ဆောင်မျှပေးလိုက်ကျော်ပြီးမှတော့စားယုံရှိတာပြန်လာပြီမောင်တုတ်ကြီးမောင်တုတ်ကြီးပြန်လာတော့ထမင်းမွဲပြင်ပြင်ပြီးတော့ရှမ်းပဲဘုတ်တွေတရားနာပြေးသားအလဲတဲ့ပကံကြီးနဲ့ခလဲကောင်ကမမမြတ်မြတ်ဗောမိအေးကလင်းကိုယူသေးတော့တရားနာပြေးသားဥဥဖြားဖြားဇွန်းနဲ့မောင်တုတ်ကြီးပကံများတဲ့ပုံပေးလိုက်မောင်တုတ်ကြီးကဘာပြောကောင်းမလဲတရားနာပြေးသားကောက်လွေးလိုက်လွေးရင်မောင်တုတ်ကြီးကပြောတယ်ဟေးမိအေးဘာတုံးတော့မင်းရင်တော့ငါတလောင်းမချစ်အောင်မေတော့ဆန်းလို့တော့ချစ်လို့ယူလာမဟုတ်ဘူးတဲ့မင်းနဲ့ငါနဲ့ရလာတာကြာပြီအရင်တော့ကမင်းငါတလောက်ကောင်းတဲ့ဟင်မျိုးချက်မကျွေးအတော်ရတာတွေ့ကောင်းနေဆိုပြီးတော့လည်းအိမ်ကျရှမ်းပဲဘုတ်တွေလှုပ်စားမနေပါနဲ့ဒါနဲ့တရားနာပြိဿရေမောင်တုတ်ကြီးကစားရင်ဝါရင်နေပါဦးကွယ်မင်းရင်တော့ငါငါတလောင်းမချစ်ဘူးဒီဟင်းမျိုးမင်းငါတခါမှချက်မကြွေးဘူးအောင်မေတော့ဒီဟင်းမျိုးချက်ကြွေးရအောင်တော့ကလည်းဘယ်တော့မှဒီလိုလက်ဆောင်ကောင်းယူခဲ့ဘူးလို့စာရင်ဝါရင်ပြောနေတာပေါ်ကြတော့မှာနောက်မိအေးကလည်းလွေးမဲတော်ပြောတာလည်းမပြောနဲ့ကောင်းတကူတော့ဒါပတိတော်ပါလာတယ်လက်ဆောင်ဟေးမိအေးတော်ငါလည်းဘာလက်ဆောင်မှမယူခဲ့ဘူးမဲတော်မသိကြအောင်ဆောင်းမနေပါနဲ့တော်ယူလာတဲ့ရှမ်းပဲဖို့ဟေးဟဲ့မိအေးနေအောင်ညီးပြောလို့သာရှမ်းပြည်ရှမ်းရွာသွားရှမ်းပဲဘုငါတောင်မစားခဲ့ရမေတော်ကမသိတရားဆောင်းမနေပါနဲ့တဲ့လှဲနှောင်ပြီးဝါးကြည့်တော့ထဲတော်ချိတ်လာတဲ့
啊，别忘告我们的毛主席。好、毛主席，俺们黑。好的，我着急。把别人往哪弄，就来傻逼逼的。啊，没有大王王的俺来的。路路白路白，俺家白白路白，因为俺来很傻搞的，叫拉彪。哦，骗嘛骗呀你！妈不拉手，阿真呢阿坏呢，这叫谁讲？嘿，毛主席呢米？嘿，毛主席呀！乖，想别个没有来了，想别不啥讲呢？好呀，都看没？这没赔呢，赔的啦！啊，都都找了酒来的兄弟，咦，都看嘛呗啊？哦哦，那阿诺，嘿，毛主席呀，米，走，还没到你路，把路安家带走。毛主席个表的呀，没问题吧？那么表不下去，看下路啊，别下路。还你把我个没路，把路安家走。该面嘛，出啊，不三米的路肩，走着表啊，着嘛。他面都背来的香白布毛裤，哎，把这弄出来啥逼逼？哎，那香白布毛裤哟，米哎个都面带别金鱼金哎么送的香白个卢布啥来买手臂刀，连老米挖几刀切回来点一片，一茶烟刀裤，这里一刀裤切回来的香白布的挖啥弄过？呀，就看祖庙，哎呀，进去进去嘛，送爷了。哎，你忘记到天就闹亏多了啦。咦，哎，那个香白布的发财龙鬼，呀，哎，那米哎个，忘记到天个闹亏的香白布嘛比没啊，不然人家要跟我养去。来来来，比俺们家的这样那比咱大王王呢？大王这样这样那比咱都是碰你讲送什么菜了？哈哈哈！哈，雷牛表姐表哟，哥把个老昂笑嘛。那不是提老王这样那比咱好，忙着几个年龄班变来了，年龄咋说着不要讲送人浪费嘞？没那班送人八斤八两。地道嘛，这样那边大家没心嘛，没地道啊。刚的八路刚完嘞，你要那个来个碰他着没心那么薄，啥边都来，哎呀咋个？是那的，是那的。加上这样那边大家看面路接着来，忙走几个三岔路，你们要那样的不挨呢？好，这样那边的闹岔。哎，一弄个照片，没新房没地了，啥该做了？没新房来地哟，嗯，交代天哦，可得不敢送。啊，工农石油的准备办的呀？那他啥子那边咋子？没新房没地了，搞没没了。这样那边咋子？没新房地拉着搞的也拉。没送别家不拉。他让看面子就都看那过去嘞。可能啊，让啊培养培养出来的，格里马里出的那青路面的我家比着，那阿怕需要比这个不大的皮工的路，你看那个的羊嘛、猫嘛、叫嘛、狼嘛，啊，苦着看伢子就都在这个啊，为啥出的？你要哪个来碰他着？但那出的哎呀，那个高内路天天加班的，买那边咋子？该咋样不咋样？啊，为啥尿难几个片？他们家就觉得别人说的啊，林阳呢有背着，这样那不咋样？顺便破么倒乌拉不咋？但那咱们这家就跨步么倒乌拉？倒来抽烟片，他清淡家路，背后嘛培养起的善良的西北马阿库，那提当多把比呀？买那不咋样？大家看到看到了也才能花不然被把门票把应该来呢。啊，看新面来路路啊就唱嘛拉比着路内马的。
ဒီလိုအခမ်းမတတ်နိုင်ဘူးဆိုလဲငါးကြက်30အစိတ်30 50တရားမိမိတို့တတ်ဆွမ်းသမျှကြိုးစားပြီးတော့လှူဒါန်းနိုင်ကြပါစေကုန်သတည်း